question. But my team of credit concern, BTC, my two direction. Tomorrow, Denise, when you come at Jamayagaro, you might nang a man, a Timbia Chazamune, La Bela Yumumiago, Sunitoma Pupare. I look Sunidore come at Jamaro Jungle de Are, Pawa, a tree jungle, Tetan Sunidoma Pupare. Denise Sunidoma Pogumiaro, the Vega Makaizawe, the Vega Cotene. ငါလာနေဝင်ဘာကကိုစီရငါနော်ဘာကကိုစီရငါနော်ဒီကမတ်ချက်ဆုံးနဲ့ကျွန်မမတ်ချက်ဆန်တာဖြစ်ပါတယ်ကျင်းပြချစားမှုနဲ့လက်ပြလိုက်မှုကတကဘာလုံးတော့မကင်းဘူးလေဒါတော့အမှန်တရားပဲပြောတာပေါ့အဲအဲ့ကျင်းပြချစားမှုတွေကိုကျွန်မတို့ဘယ်လိုလုပ်နိုင်မလဲဆိုတာအဲ့ဒါတွေကိုတဖြည်းဖြည်းနဲ့ညော့နေသွားစီခြင်းနဲ့အဲ့ရနေပြီးတော့ဒီပပျောက်သွားရင်အကောင်းဆုံးပေါ့နော်အဲ့ဒါတွေကိုအခု ဆိုရင်ကျွန်မတို့မြန်မာနိုင်ငံမှာဆိုရင်လည်းအချင်းပြချစားမှုတွေအများကြီးရှိတယ်။ဟုတ်ပါတယ်။အဲ့ဒါတွေကိုကျွန်မတို့ကိုယ်တိုင်ဘဝတသက်တမ်းမှာကြုံတွေ့ရတဲ့ရှိတယ်။ဟုတ်တယ်။အဲ့လိုမျိုးလေးတွေအတွေ့အကြုံလေးတွေကိုကျွန်မတို့ဝေမျှစေချင်တယ်။အခုကိုစီကစပြီးတော့ပြောပြပါလားအတွေ့အကြုံလေးမှာ။ဟုတ်။ဟုတ်ကဲ့။အမ်အချင်းပြချစားမှုမဟုတ်ကျွန်တော်ပြောရင်လက်ပြလိုက်မှုတွေကထားပြောမ
m y o e t k a b a l o ma jim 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 ကျွန်တော်ရဲ့တွေ့ကြုံပြောပြပြပါလို့ပြောတဲ့အခါကျွန်တော်ကမှတ်မှတ်ရရအဲကျွန်တော်ကြည့်ရရင်တက်တော့အတွေ့အကြုံတွေကိုမှတ်မိတတိချမ်းရအဲအဲ့ကြောင့်မှအဲ့အဲ့ဒီအချိန်မှာတော့ဟိုအခုကျွန်တော်ပြောရဲ့ဟိုအောက်ချီရနေပြီးတော့ဟိုထိုက်စင်တီအချင်းချင်းတော့မရှိရဘူးအဲ့တည်းမှာလူမျိုးပေါင်းတော့ပါတယ်ကျွန်တော်ပြောချင်တာအတိတ်ကိစ္စမှာဆရာဆရာမတွေ့တပည့်လေးရင်ဟိုနဲ့အကျင့်ပြချမ်းမှုရှိနေ
ကျွန်တော်ဒီကြည်ရည်အရင်ကျွန်တော်ပထမဆက်မက်စတာစပြီးတော့ဖြေခဏဒီမှာကျောင်းထဲလာတော့ကျောင်းပုံမှာတော့ကျောင်းလာရရှိရဲ့အဲ့မှာကျောင်းပုံမှာတော့မှာချမ်းသာတယ်ကျောင်းလာရရှိရဲ့ဟုတ်ရှေ့ကကြတော့တရားလုပ်ခဲ့စတဲ့ခါကြတော့ဆရာဆရာမတွေကိုပတ်စံပေးပြီးတော့ဒီမေးခွန်းတွေကိုတောင်းပြီးတော့မဟုတ်ဘူးဆရာဆရာဆရာမတွေကိုလည်းကျွတ်ရှင်ပေးသလိုမျိုးမေးခွန်းကိုပဲချပြီးတင်ပေးလိုက်ချပြီး
알미오 버산이 주비로 맹군이 차비 덴비레 비자레 저놈 민은 세야세마들 세야세마 삐 롤롱디 시에도 저놈 못해요. 그래서 들로 소야가 니비요 비타에 라자가 뭐라고 했다 저 들마 들로 디 비야 니브로 원무샤 뭐 차샤레 니가 사원이 비레도 피다 사원이 비레 또 제가 오케이 지수 좀 말해 보세요. ကိုထင်ရရောဘာမှပြောစရာရှိလဲမသိဘူးကိုနေနဲ့ပြောနေတာဘာမှအိမ်မှာဘောနော်ဟုတ်ရေးကြီးဆုံးဖြစ်တဲ့တရားရေးမှန်တိုင်းနေပတ်သက်ပြီးရုံးပစ္စည်းနေရာလေဒီလာဝကနေပတ်သက်ပြီးရုံးပစ္စည်းနေရာဟာလေအဲ့ဒါတွေကိုမယ်အထူးတပြည့်ဘောနော်နိုင်ငံအတွက်နိုင်ငံတော်အတွက်အရန်ထိခိုက်နေတာလေဟောမြေယာနေပတ်သက်တဲ့အဆောက်နေပတ်သက်တဲ့ဟာတွေဘောနော်ဟုတ်ကဲ့အဲ့ဒါတွေကိုကိုနေနဲ့ပြောပြပါမ
ဟိုဘာမှမပြောဘာမှမတငယ်ချင်းတယောက်ရဲ့လက်ဖေးဆိုင်မှာအဲ့လိုမျိုးပေါ့နော်တငယ်တယောက်သွားစီးပွားပြုလုပ်တာဒါပေမဲ့ဟိုစီဝင်နိုင်ရလူတွေကအဲ့နာမှာလမ်းပြင်းနေလမ်းပြင်းတဲ့ခါကျတော့ဟို
through lamp in a nizzle, you think it's inside my wings out there. I'm a jar or percent down all I care, only if you have a program, a broma, percent to shinners on you, or the emma. Oh, do you ever opt out, baby? I see, I don't know, thought, you know, look at the one you do, the man I say, I'll be your child or a kaja, go out down our cat, dear cat, oh. Pamor drone di sign him about that do so be made to go out the nation at the sea way to Dapa. Oh, Tamara Kaja, the one union, Dora Kaja, and a coast sea the Nimu to India, the Mumu to Rabbi Yarago, Mumu Majority. What the Jane? Macau, go no. What is that? I'm a big machine. Deny you, Pongri. Did you love you, his way? Any ama, throw our love you, when we tell you as high ตัวตะคาก็ดูจิลาเมแล้วเนี่ยเนาะแม้ดูจิลาเราแล้วเนี่ยเนาะแม้ส่วนรู้ฉิงนี่ลาแล้วบ่อืมแล้วเนี่ยแล้วแล้วดูจิลามาแม้เปียมาดาก็ดาเนาะดาก็ต้องซะดูจิลาบ่อีอ่ะเจื้อตึงมาแม้ค่ะอืมดาเนี่ยที่ปะกะญาติมาเลยมาตะตะซื้อเนาะบางเพียงเสียชื่อดาญาติมาเยอะตวยจုံยาส่วนบ่เนาะญาติมาโล ညီမငငယ်တော့ညီမတို့အင်ရှင်ပါအပင်ကြီးတပင်ရှိရေပေါ့နော်အဲ့အပင်ကြီးမှာအဲ့အပင်ကညီမတို့အဲ့အင်ကိုကြောင်းနေနေရအဲ့အပင်ကရှိနေခဲ့တယ်တက်တန်းကြတော့အဲ့အပင်ကအိုပြီးတေသွားတဲ့ခါကျတော့ဒီအပင်ကိုကျဲချင်တော့ပေါ့နော်အပင်ကလည်းတော်တော်ကြီးနေအပင်ဆိုတော့ညီမတို့အနေနဲ့ဘယ်လိုမှအစီအမပြေဘူးအဲ့ဒါနဲ့ခေါက်ခါရောက်နိုင်မှာပေါ့နော်အဲ့ဒါနဲ့ညီမတို့ရှင်ပင်တောင်းရအောင်အကြောင်းကြား
ပြောပြတော့အဟုတ်ပြီတို့ရှာအဲ့ဒီအခွင့်အခွင့်ဒါခွင့်အကြောင်းကြားတာပေါ့နော်ညီမတို့ဒီကိုလူနဲ့ကောက်နေကိုခေါ်ပြီးတော့ခုတ်လိုက်နေရပါတယ်ဆိုတော့ဟုတ်ပြီအဲ့ဆိုလည်းရတယ်ပေါ့နော်ပါမေခုတ်ခွင့်ပါမေပေးနေဆိုပြီးကဲပေးပြီးတော့ညီမတို့လည်းတရားနဲ့ပါမေရနဲ့ပြီးအပြုံခုတ်လဲပြီးတော့ခုတ်ပြီးတဲ့တိတ်မကြအောင် အဲ့ဒါလူပြပါရောက်လာညီမတို့အချင်းဒီအပြုံခုတ်လဲပေါ့နော်ခုတ်လဲကဲသူ့ဟာတင်ကြပေးရမယ်ညီမတို့ပါမေရပြီးသားလို့ပြောပါတယ်ဒါပေမဲ့သူ့ကိုနားလည်အောင်ရှင်းပြရင်နောက်ဆုံးတော့ပတ်ဆက်လည်းထုတ်လိုက်ရတယ်ပေါ့နော်ဒါလည်းညီမအမြင်ပါဆိုရင်သူ့နေနဲ့ကဒီလိုလာတဲ့အကြောင်းကသူ့ပုံစံနဲ့ကဒါလည်းနော်နော်ဖက်ဖက်ပြီးပါပဲဟုတ်ပါဘူးသူ ตู้นี่เนี่ยอธิโอลาให้เจ้ามาตู้ปုံเนี่ยเนี่ยตาเนี่ยนอนๆเผ็ดๆดีป่ะเว้ยตู้นี่เนี่ยอศีไม่ดีอ่ะเจ้าโหอ๋อพี่มาเลยซ้อมให้เนี่ยเรียนเนี่ยเจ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 
Jenolai pi tu besar, jenolai ngalai besar, jenolai pi pi aje. Okay. Jenolai belum ni besar, jenolai pi cha samu surang a. Nampak kau jenolai besar, jenolai pi dah cha samai. Okay. Jenolai pi dah ka makan lah, kau jenolai yang macam ni. Makan tu, cha samu surang a, jual siwa samu. Jual siwa. Kau jual siwa samu. Okay. So makan tu kau jual siwa samu, jenolai ni ni. Okay. Biar jenolai kau discussion lah, jika di jenolai cha samu. มาไม่อยากจะใส่ดอกไม้เพื่อจะแล้วไปแล้วยิ้มว่าจะรู้ว่าจะสกัดเอาเนี่ยสุดหรอไปมาเนี่ยไปเชียร์แล้วไปแล้วอยู่ส่วนคุณทุกที่เดียวกับไปที่เดียวกับอยู่ได้เลยแล้วก็ส่วนใหญ่ก็จะรอที่เกี่ยวกับมาไปเดียวกับอยู่เดียวเนี่ยเรามาไปเชียร์โอเคคุณจะต้องมาคุยยังไงดังนั้นคุณทิ้งให้ดี จำเดียวชาซามูหรือพี่อาเจนอโปปลุมิวพี่โปลาเลยสุราโอ้กูเทนเนี่ยเนี่ยจำเดียวไปบ้างกูเนี่ยเนี่ยพี่ว่ามันจะดีแล้วไปแล้วอยู่มุมบ่เนาะแล้วไปแล้วอยู่มุมอ่ะน่าไปสิแต่ไปเอาเนี่ยนั่งเงาหน้าเนี่ยพี่ว่าเนาะที่เอาเงินเงินคนพี่ว่าอะไรฮะโอเคเนาะไอ้ตัวเงินเงินพี่ว่าอะไรอุบลีดีโอ้เอาเจ้าไปสิเนี่ยนี่พี่ว่าเนาะเงินเงินมันไปเวเนี่ยเนาะพี่ว่ามันจะดีเนาะภาษาไทยอุบลีเนี่ยทุกอย่างมี
no? Ma phit ma ni pay ya lai de apai ni shi. Da bo. No? Da bo na ngan daw ni bo ti yo win bo no. Khin lo khwe pyu da de lou ngan ni bo no. Auk che ya ni bi lo di lo bo no. Lai ta min ngan lai ju lo ya aw phan di de apai ni shi. Naw de che ka na ngan daw ni bo ti yo win khwe mi da de apai ni. Uma pyaw mae so lo shin
Guru bawa nong nong dana petra nong di lo, cero, ala, polo muelo, no, ala di bawa, ala di jalo di nengen nong di bawa, keno kue piura la moku, ala di jalo, siwa ida ma, ala na petra biro, tu ye kujo siwa tu, la piya la pai ni shi, no, la di ula pai ma le, di ga di ya ka no, pio me so yin, no, ala wa impo zi ma bawa, yi chi, tu wa chama ta le, u, no, pia ta inja ku la. Tua ai dain che dou me so yin no no si wai da ma tiao ni ne lo la ka ta man lu tiao ni ne lo long gan kwe ma dia myo wa le pe sia ma lo haut de no thulo wa le wa cha mat tha le pya tan che ko no thulo bo no ya aw lo twa thulo wa le chit le tha pyan myo chit le na le no lai no lai yu mu ri ya phit a myai phit la le phi phi ne ai twa a yan nit na bo no adika pyo me so di lo phit de twa no a la ba wo a chu tiao twa si le so lo ကုန်သင်းကြီးတာလဲအပိုင်းနေအဲ့ဒါတွေလဲပါတယ်။ဒါမဖြစ်မနေပေးလိုက်ရတဲ့အတွက်။နော်ကုန်တယ်အပိုင်းမှာပဲဒါစီးပွားရေးသမားအပိုင်းမှာပြန်တွေ့။အဲ့လိုပေးလိုက်ရတဲ့ဟာတွေကိုသူကထက်ပေါင်းပါမယ်။အင်း။ညချင်လို့စီးပွားရေးလုပ်ကြတာ။အင်းပေါ့။ဟုတ်တယ်နော်။အဲ့ဒါကိုကိုနေနဲ့အဲ့လိုမြင်နေ။အဲ့တော့အချင်းပြတ်ကြဆောင်းနဲ့လက်ပေးလက်ယူမှုဆိုတာဟိုကိုစီးပွားရေးစီမံရေးအတကြောင်န
ကိုကိုယ်တိုင်ကလောဘစိတ်ရှိတဲ့အတွက်ဟိုဒီလိုလက်ပြီးလက်ယူဆိုတာကိုဟိုလုံးမိသွားတယ်ပေါ့နော်အဲ့လိုထင်တယ်။ဘာဆိုညီမတငယ်ချင်းတယောက်ပြောဦးတယ်ငငယ်ရပေါ့နော်နှစ်တန်းចောင်းသူနှစ်တန်းចောင်းသူနှစ်တန်းចောင်းလို့ပြောရတော့ပေါ့အဲ့ကျွန်တော်ကသူတို့တန်းထဲမှာအဲ့ဒီចောင်းဆရာမကတမိုင်ဆရာမကိုဝင်းနဲ့အဲ့ဒါဟိုတန်းကောင်းဆောင်မော်နီတာပေါ့အဲသူ့ကိုကျုပ်ခေါင်းလိုက်ရောက်ခိုင်းတယ်အဲ့လိုအချိန်မျိုးမှာတငယ်ချင်းရဲ့ပြောတဲ့ပုံစံသူ့အနေနဲ့အဲ့အချိန်တုန်းကဒီကျောင်းစာသင်ရမယ့်အချိန်ဒီဆရာမကလည်းဘာကြောင့်ဒီလိုမျိုးလုပ်ရလဲပေါ့ဆိုအနေနဲ့များတော့စိတ်ချပါနည်းနည်းတော့အဲ့လိုဖြစ်တယ်ပေါ့နော်ဒါပေမဲ့အသက်ကြီးလာတဲ့အခါစဉ်းစားကြည့်လိုက်တဲ့အခါဒီဆရာမကဒီလိုလုပ်ရခြင်းရဲ့အကြောင်းအရာသူ့ကိုယ်ဝန်ကြီးနဲ့ငွေကြေးအဆင်မပြေလို့လားဒါမှမဟုတ်နိုင်ငံတော်ကဘေးရဲစိတ်ကိုသူ့အတွက်အလုံးလောက်မဖြစ်လို့လားဒါလို့ရှိရတယ်ဖြစ်တယ်မလားဒါကြောင့်သူမလုပ်ချင်ပဲနဲ့လည်းသူလုပ်ရတာမျိုးဖြစ်နိုင်တယ်ကွာဒါတွေကအကုန်လုံးကကိုယ်အသက်ကြီးလာတဲ့အခါမှကိုယ်လည်းတွေးမိရအဲ့လိုရွယ်တုန်းကတော့ဒါတွေအကုန်လုံးအဲ့လိုနည်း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 သူ့ဘက်ကမတွေးခဲ့မိဘူးပေါ့နော်အဲ့တော့ညီမထင်တာလေလို့လက်ပေးလက်ယူအဲ့လိုမျိုးချင်းပြတ်တဲ့ခြံစားမှုတွေလက်ပေးလက်ယူမှုတွေဆိုတာနိုင်ငံတော်နဲ့လည်းအများကြီးဆိုင်မဲလို့ထင်ပါတယ်ဟုတ်ပါဘူးအဲ့ခင်ဗျာဘာပြောနိုင်လဲပေါ့နော်ဟုတ်ပါတယ်ဒါတွေကပုံမှန်ဒီမှာတကယ်ကိုဖြစ်ပြနေတဲ့အမှန်တရားတွေပေါ့နော်ကျောင်းသားဆရာဆရာမတွေကတကယ်ကိုခက်ခက်ခဲခဲနေတယ်ဟုတ်တယ်ဟုတ်ပါစတင်ပြနေရတာပေါ့နော်အခုညီမပြောပြချင်တာကတော့ဒီနာဖဆစ်ဆိုရညီမတို့ကနာဖဆစ်ဆိုရလက်ထက်မှာပြည့်ခဲ့အောင်ပေါ့အဲ့တော့သူတို့လက်ထက်မှာဖြစ်ပြခဲ့အောင်ပေါ့နော်အဲသူတို့လက်ထက်အခုချိန်ထိဖြစ်ပြနေတော့လို့ညီမကြုံပါတယ်ဟုတ်ပါတယ်အဲ့တော့ဖြစ်ပြခဲ့အကြောင်းအရာလေးတခုပေါ့နော်ဟိုတို့တွေကတို့လက်စားကြတာပေါ့နော်တို့အာနာကိုသုံးပြီးလက်စားနေအကြောင်းလေးတို့ကလောဘကြောင့်ဟုတ်လောဘကြောင့်လက်စားနေရတယ်ပေါ့နော်ညီမကဒီဟိုမလာခင် passport လောက်တော့ပေါ့နော်2009လောက်တော့ညီမက passport လောက်ရင်တို့ကပြောတယ်ဝင်ချင်းမှာအမြန်ချင်းလောက်ချင်လားဒါမို့ဒီ normal တိုင်းပုံမှန်တိုင်းလောက်ချင်တာဒီအញ្ញကြီးလုတ်ချင်နေဆိုရင်နှစ်သိန်းပေးရမယ်တပတ်ဖယ်ကြမယ်လို့ဒီလိုပြောကြတယ်ပုံမှန်တိုင်းဆိုရင်ပုံမှန်တိုင်းဆိုရင်5,000ပေးရမယ်တစ်လဝယ်တော့ကြာမယ်ပေါ့နော်ဘာလို့ပေးရလဲပွဲစားတွေကိုပေါ့နော်ပွဲစားတစ်ခုလည်းပဲလားပွဲစားတွေပြောရတော့တို့ကနေတစ်စင်မှ SP ကအရာရှိတွေပေါ့နော်အဲ့တို့အဲ့တယုံကဝန်ထမ်းတွေအကုန်ပေါင်းစားမှာတော့ပေါ့တော့ပေါ့တို့ပြန်ပြီးပေးရတယ်လို့ပြောရရှိတယ်ကိုလည်းပေါင်းပတ်သက်နေတော့ပေါ့တော့ပေါ့ဟုတ်ပါခုလိုပြောပြပြရေးစစ်တွေမှာညီမလေးဟုတ်ကဲ့